သမိုင်းဟာဘိုးချုပ်ကွယ်လွန်သွားတာနှစ်90ကျော်ကြာပြီဒီနေ့တည်းကျွန်တော်တို့ဘိုးချုပ်ကအထုပ်ပတ်တွေဟာပြီးပြီးပြင်းပြင်းမရှိဘူးနာမည်ကိုဦးကြိုက်ခေါ်ပါတယ်ဟန်တော်ဝရီသတင်းစာမှာ1945ခုနှစ်ကစပြီးတော့သတင်းတောက်ဖြစ်လွတ်ခဲ့ပါတယ်နိုင်ငံရေးသတင်းတာဝန်ပေးပြီးတော့ဗိုလ်ချုပ်အောင်ဆန်းနဲ့အတက်ရှုပ်ပါတယ်ကျွန်တော်ဆိုင်းမဲကတာဝါလိန်ဖြစ်ပါတယ်အဲ့ဒီတည်းကကျွန်တော်ဗိုလ်ချုပ်နဲ့အတူလိုက်ပါပြီးတော့သတင်းပေးပါတယ်ရိုက်တယ်နဲ့မရိုက်သေးဘူးဆိုတော့သမိုင်းအဆုံးပြပေးမယ်။ဇက်ရုပ်ရွေးထားတဲ့ဇက်ကောင်အောင်ဆန်းနေရဝင်တဲ့ငွေဟာအခု33နှစ်ရှိပြီလို့ခုနပြောတယ်။အခုခမည်းရိုက်ကြွားတဲ့အခါဟာ29နှစ်သားအရွယ်မှာရိုက်တာ။ကွာသွားပြီ။နောက်ထပ်နှစ်နေခမည်းရိုက်လို့မရတော့ဘူး။ဟုတ်ကဲ့။ဒီဟာတော့ကျွန်တော်ဟိုတိုင်းဖရိတ်ကိုကျွန်တော်ပြောချင်တယ်။ဇက်ကောင်မပြည့်ပြင်းနဲ့အသေးပဲမရှိဘူးလေ။အချိန်လေးရ။အခုကအင်မတန်ကိုကောင်းတဲ့အချိန်။တခုပဲရှိသဘောဗျာ။ဟိုတော့ကဒီတို့မှာအစည်းအုံမန္တလေးမှာဒီလိုဝက်စားဒီမှာဝက်စားမှာစူပြလက်ပြနဲ့လည်းဖြစ်စီဖြစ်မယ်လက်တူအင်ကြီးလည်းဖြစ်စီဖြစ်မယ်ဒါကတော့ကျွန်တော်တို့ကအမှတ်သားမရှိဘူးညပြောလို့မရဘူးသို့သောအစည်းအဝေးလုပ်တာတော့မှန်တယ်ဒီလူတွေဒီလူတွေသခင်သိမ့်ဖေတို့ဘာလို့ကြောက်တက်တာမှန်တယ်ဒါတော့ကျွန်တော်လက်ခံရမယ်ဟိုတော့ကကျွန်တော်ရိုက်ခဲ့တဲ့ရုပ်ရှင်နဲ့ပြဇာဌာနကဥညာနာတို့ခေရိုက်ခဲ့တဲ့ဆရာဦးသန်းတေတို့ခေရိုက်ခဲ့တဲ့ documentary film တွေမရှိတော့ဘူးကိုတော်စားဒီစားဟိုတော်စားဒီစားဆိုကြပါစို့ဗျာဥစောအပိုင်းကိုကျွန်တော်ကြိုးပေးပြီးတဲ့အထိကျွန်တော်ပါတယ်ကျွန်တော်တပ်ဖို့နေရယူထားတာပဲဆိုတော့ဥစောပြောတဲ့စကားတွေအစကျွန်တော်အကုန်လုံးမှတ်တာပဲဆိုတော့အဲ့ဒီအစဉ်အထိကျွန်တော်ပါခဲ့တယ်ကျွန်တော်ရိုက်ခဲ့တယ်ပလင်နေနော်ပြန်ကြဲရရလဲအတူကရိုက်တယ်ဥကျော်စိုးအဲ့ဒါကူမရှိဘူးကျွန်တော်မေးတယ်အင်္ဂလန်မှာတွေ့တယ်အယ်ဘတ်မျူဇီယမ်မှာဟိုမှာရှိတယ်ကျွန်တော်ရောက်တော့ကျွန်တော်ရှာတယ်တွေ့တယ်ဟိုမှာရှိတယ်ကျွန်တော်တို့မှမရှိဘူးအဲ့ကျွန်တော်တို့သမိုင်းဟာဗိုလ်ချုပ်ကွယ်လွန်သွားတာနှစ်90ကျော်ကြာပြီဒီနေ့တည်းကကျွန်တော်တို့ဗိုလ်ချုပ်ကအထုပ်ပတ်တွေဟာပြီးပြီးပြင်းပြင်းမရှိဘူးရုပ်ရှင်တော့ဘေးချိတ်ပြီးပြီးပြင်းပြင်းမရှိဘူးစာဟာဟိုတယောက်ကတမျိုးရတယ်ဒီတော့ကပဲအရေးတဲ့ပုံကိုအသက်ကိုပြန်ကြည့်ရင်အများကြီးကွာကြီးတော့ဖြစ်ဟုတ်လားဆိုတော့ဟိုမလုတ်တဲ့လူပြဆိုင်လုတ်တဲ့လူကတော့အမှားရှိမှာပဲမှားလို့မလုတ်ဘူးဆိုရင်တော့ဒီဟာလွတ်ပလိုက်ရတယ်ကျွန်တော်ပြောချင်တာမှားရင်မှားပါစေ။နောက်ပြင်းယူ။ကျွန်တော်တို့ဗျာတိုင်းပြည်တည်ထောင်တဲ့နေရာမှာ constitution အခြေခံဥပဒေတစ်ခုရေးဆွဲတယ်။ဒီနေ့ကျွန်တော်တို့တိုင်းပြည်မှာလွတ်လပ်မရခင်တည်းကရေးလိုက်တဲ့ constitution ဒီနေ့ဒီရေးလို့ကိုမပြီးတော့ဘူး။နော်မမှားဘူးလားမှားတယ်။ခစ်ပြောင်းလာတယ်နဲ့မြအမြင်တွေမျိုးမျိုးလွဲတယ်နဲ့မြအမှားတွေတွေ့တာပဲ။တွေ့ထပ်ဖြစ်ရမှာပြင်ရမှာပဲ။ခမည်းရေးသွားတဲ့ကမှားတယ်ဆိုရင်နောက်လွတ်တာဆက်ဖြစ်ပဲ။ဒါသမိုင်းမယ်ဟုတ်လားသမိုင်းဟာဗမာပြည်ရဲ့သမိုင်းဟာကြားလီကြားလီပျောက်လီပဲဗကံရာဆိုရင်ဓာတ်ထမ်းပြီးပြောရမယ်ဂိမ်းပမာပြအားဖြင့်ဗျာအနော်ထာမင်းနတ်ကျွဲခတ်တယ်ဆိုစင်မောကလူဘယ်နှလူကျွဲတက်ခတ်မလဲဆိုတော့ဒါမျိုးလေးတွေပေါ့ဆိုတော့သို့တော့ realism မှာတော့သဘာဝကျဖို့ကောင်းပါတယ်အခုကျွန်တော်လာပြီးလေ့လာလိုက်တာပဲအင်မတန်အားရပါတယ်ဇက်ကောင်တွေရောဝိုင်းဝန်းပြီးအကောင့်တွေပေါ်ရိုက်နေကြတဲ့ပုံကိုယ်တွေစသည်အပြင်မိထိုးတဲ့ပုံကွာအစအတန်ဖန်းတဲ့ပုံကိုယ်တွေအကုန်လုံးပြည့်ပြည့်စုံစုံတက်ညီတက်ညီလှုပ်သွားတာတွေ့ရတာကျွန်တော်တို့ဝန်းသာတယ်ကျွန်တော်ရဲ့ရုပ်ရှင်တွေရိုက်ကူးတာတော်တော်များများကြည့်ဘူးပါတယ်ဒီလောက်တွတ်တွတ်လက်လက်ရိုက်နေကြတာဒီတစ်ခါပဲတွေ့ဘူးတယ်ဟုတ်ကဲ့နော်တက်ညီတက်ညီလှုပ်ကြတာဆက်ချပါအောင်ပါတယ်